မာနေယာစီရီကောပြည်သူတွေအလို့ရှိတဲ့အတိုင်းဒီဘဝကနေထွက်ဖို့ရှိနေတယ်လို့နိုင်ငံသင်းတဲ့သူရှိနေချိန်မှာပြောလိုက်ပါတယ်။ကျွန်တော်ပြည်သက်တွေနဲ့အသင်းကိုလေးစားပါတယ်။ဒါပေမဲ့စီရီကောမှာရှိတဲ့60ကနေ80ရာခိုင်နှုန်းကတော့ကျွန်တော်ကိုလီဘဝကနေထွက်ခွာစေချင်နေပါတယ်။ကျွန်တော်တို့လိုချင်တာကိုလုပ်သွားမှာပါ။မကြခင်တွေ့ကြတာပေါ့။ဒါကိုအတူတူတွေ့ကြမှာဆိုတော့အလင်းမလိုပါနဲ့။အနာဂတ်ကကျွန်တော်တို့ကိုပြောပြပါလိမ့်မယ်လို့သတင်းတော်တွေရဲ့အမိကိုဖြေခဲ့တာဖြစ်ပါတယ်။မာနေယာအခုနေရာဒီပြောင်းရွှေ့မှာလီဘာဝကနေထွက်ခွာဖို့ဆုံးဖြတ်ထားတာဖြစ်ပြီးဘိုင်မျိုးနဲ့အတင်းကသူ့ကိုခေါ်ယူနိုင်ဖို့ရေပန်းအစားဆုံးဖြစ်နေတာပါမာနေနဲ့လီဘာဝအတင်းတို့ချုပ်ဆိုထားတဲ့စာချုပ်ဟာတရားရည်သားကြံရှိတော်တာဖြစ်ပြီးအတင်းကတော့သူ့ကိုစာအုပ်သစ်ချုပ်ပြီးအတင်းမှာဆက်ထင်းသိမ်းကျင်နေတာဖြစ်ပါတယ်ဒါပေမဲ့မာနေကတော့နိုင်ငံအတင်းနဲ့ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာအနာဂတ်နဲ့ပတ်သက်ပြီးပြောသွားခဲ့တာပါစီနီဂေါတိုက်စစ်မှုကသူ့အနာဂတ်နဲ့ပတ်သက်ပြီးရီယယ်တဲ့ချန်ပီယံလိဘောလူပဲပြီးမှပြောသားမယ်လို့လည်းပွဲမတိုင်ခင်ကပြောထားခဲ့တာပါမာနေကိုခေါ်ယူဖို့ဘိုင်မျိုးနဲ့အတင်းအပြင် PSG နဲ့ဘာစီလိုနာအတင်းတွေကလည်းစိတ်ဝင်စားနေတယ်လို့သိရပါတယ်။ဘိုင်မျိုးနဲ့အတင်းဟာမာနေနဲ့လီဗာဒေါစကီကိုတွဲပတ်ကစားပြီးအတင်းအတိုက်စစ်ကိုပုံမအားကောင်းလာစေချင်နေတာဖြစ်ပါတယ်။မာနေဟာဒီဘာဝအတင်းအတွက်ချန်ပီယံလိပရီးမီယာလိပါဝင်ဆူပလာအများပြားရယူပေးခဲ့ရမှာအတင်းရဲ့အရေးပါတဲ့အခန်းကဏ္ဍအနေနဲ့ပါဝင်ခဲ့သူပါ။ဒီဘာဝနီးပြကလော့ကမာနေအနေနဲ့လာမယ့်ရာသီဘယ်အတင်းမှာပဲရှိရှိကြီးမားတဲ့ကစားသမားတူပြည့်ရှိနေမယ်ဆိုတာအသေးချာပါပဲလို့ချန်ပီယံလိဘိုလူပဲပြီးမှပြောထားခဲ့တာဖြစ်ပါတယ်။2016ကစောင်းတန်ကနေရောက်ရှိလာခဲ့တဲ့မာနီယာလီဘာဝိုးအသင်းအတွက်ပွဲပေါင်း169ပွဲပေါင်းကစားထားပြီး120ကိုတွင်ယူကဆူလာ6ခုရယူနိုင်ခဲ့တာပါမာနီယာပြီးခဲ့တဲ့ရာသီကလီဘာဝိုးနဲ့စီနီဂေါအသင်းတွေမှာပြသခဲ့တဲ့ခြေစွမ်းတွေကြောင့်အခုလာမယ့်ဘလွန်ဒီယောဆူအတွက်စကားတင်ဆင်းမှာပါဝင်နိုင်ဖို့ရှိနေတာဖြစ်ပါတယ်